အားလုံးမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ဒီနေ့ဟိုဟာရေတရာလေးတွေကျွန်တော်ပြောကြပါမယ်ခင်ဗျာအဲငွေကြေးနဲ့ပတ်သက်ပြီးတော့မှရေတရာလေးတစ်ခုရေတရာအစ်စ်ပေါ့နော်ရေတရာလေးအစ်စ်တစ်ခုကျွန်တော်ပြပြစရာရှိတယ်ဆိုတော့ဒီနေ့ live ကိုကြည့်တဲ့သူတွေကတော့ဒါတော်တော်လေးကိုဒါကောင်းမွန်မယ်ပေါ့နော်ဒီလိုလေးကျွန်တော်အရင်ဆုံးလေးပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့လက်ရှိမှာဒီ video လေးကိုကြည့်နေတဲ့သူတွေအနေနဲ့ကငွေကြေးနဲ့ပတ်သက်တဲ့အခက်အခဲလေးတွေကြုံနေရလားအဲသုံးမဟုတ်ငွေမမြဲနေဘူးလို့ဒါမှမဟုတ်ငွေကြီးနဲ့ဆက်ဆက်လို့ကိုကိုရိုင်ကငွေစုတယ်ဒါပေမဲ့ငွေမမြဲနေဘူးငွေရတစ်ခုမဟုတ်တစ်ခုပြန်ကုန်သွားတယ်အသုံးမဟုတ်ငွေကုန်ကြီးကြများနေတဲ့သူတွေပါလားဒါဆိုရင်တော့ဒီ live လေးကမိတ်ဆွေတို့အတွက်ဖြစ်လိမ့်မယ်ကျွန်တော်ဒီနေ့ပြပြပေးသွားမယ့်ရေတရာလေးကငွေကြီးနဲ့ဆက်ဆက်ပြီးတော့မှငွေဝင်ငွေမြဲစေမယ့်ရေတရာလေးဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်လို့ကျွန်တော်ငွေဝင်ဖို့တင်အရေးကြီးတာမျိုးမဟုတ်ဘူးခင်ဗျငွေကြီးနဲ့ပတ်သက်ပြီးတော့မှငွေမြဲဖို့ကလည်းပိုပြီးမှအရေးကြီးပါတယ်ဆိုတော့ဒီနေ့ပြပြပေးသွားမယ့်ရေတရာလေးကငွေဝင်စီမဲ့ရေတရာပြီးတော့ငွေကြေးနဲ့ပတ်သက်လို့ငွေမြဲစီမဲ့ရေတရာလေးဖြစ်ပါတယ်ဆိုတော့ဒီရေတရာလေးကိုပြောတဲ့အခါမှာမိတ်ဆွေအနေနဲ့တခါတည်းပေါ့နော်ရေတရာလေး live လုပ်လို့ရမယ်ဆိုရင်ဒီရေတရာလေးကိုကျွန်တော်နဲ့ဒီ live လေးကိုနားထောင်နေရင်းနဲ့ပဲတခါတည်း live လုပ်စီခြင်းနဲ့အကယ်၍live လုပ်လို့မရဘူးဆိုလို့ရှိရင်လည်းကျွန်တော်နောက်နေ့ဒီမှာဒီရေတရာလေးကိုလုပ်လို့ရပါတယ်ခင်ဗျာရေတရာလေးကတော့အရန်ကိုရိုးရှင်းတဲ့ရေတရာလေးပါကျွန်တော်တို့ကြွေပကံလေးတစ်ချက်လိုအပ်ပါမယ်ခင်ဗျာပေါ့နော်ဒီလိုကြွေပကံလေးတစ်ချက်လိုအပ်ပါမယ်အဲ့တော့ကြွေပကံပြားလေးတစ်ချက်ပေါ့နော်လိုအပ်ပါတယ်ခင်ဗျာဆိုတော့ဒီလိုပကံလေးရပြီဆိုရင်ဒီပကံထဲမှာကျွန်တော်တို့စာလေးရေးပြရပါမယ်စာလေးရကျွန်တော်တို့ငွေဝင်ပါသေးဆိုပြီးမှစာလေးရေးရမှာပါကျွန်တော်ဗူယိုကဒါရှေ့ကနေရိုက်နေရဆိုတော့စာကတော့ဗျောင်းမြိုင်ဖြစ်နေတယ်ဒီထက်မှရေးထားတဲ့ဟာလေးကငွေဝင်ပါသေးလို့စာလေးရေးရတာပါခင်ဗျာဆိုတော့ငွေဝင်ပါစေဆိုပြီးတော့မှစာလေးရေးပေးပါခင်ဗျာသူက stop pin နဲ့လည်းရေးလို့ရတယ်ကိုကျွန်တော်ဒီပုံမှာထင်သင်မဲ့အရာတစ်ခုခုနဲ့ရေးပေါ့နော်ဆိုတော့ကျွန်တော်ကတော့ stop pin အပြောင်လေးနဲ့ရေးထားပါတယ်ခင်ဗျာ stop pin အနီအောင်မသုံးဆိုတော့ကအနီအောင်ဆိုတော့ကဒါဘယ်လိုပြောရမလဲမီးဓာတ်ကိုသဘောတရားစောင့်နေမီးဓာတ်ဆိုတာလောင်ယွမ်းနဲ့တောက်လောင်နေဆိုတဲ့သဘောတရားမကောင်းနေဆိုတဲ့သဘောတရားဖြစ်နေတာဗျာဒီအတွက်ကြောင့်ဒီအပြာအောင်လေးသုံးပြီးမှရေးထားပါရခင်ဗျာဆိုတော့ stop pin အပြာမှိန်အပြာလေးနဲ့ကျွန်တော်ပကံပြာဒီလိုအဝိုင်းလေးပေါ့နော်ပကံလုံးလေးလားပကံဝိုင်းလေးလားဒီလိုအဝိုင်းလေးပကံလုံးလေးတစ်ချက်ပေါ်မှာပကံပြာလေးတစ်ချက်ပေါ်မှာငွေဝင်ပါသေးဆိုပြီးမှစာလေးရေးပေးပါခင်ဗျာဒီလိုမျိုးစာလေးရေးပေးပါခင်ဗျာဟုတ်ပြီနော်စာလေးရေးပြီဆိုလို့ရှိရင်ကျွန်တော်တမယာသီးလိုပါပါခင်ဗျာတမယာသီးလေးပါတမယာသီးပြီတမယာသီးလေးလိုပါတယ်ခင်ဗျာတမယာသီးလေးထဲမှာထည့်ပါမယ်တမယာသီးလေးက3လုံးပါခင်ဗျာနောက်တစ်လုံးတမယာသီးလေး3လုံးပါနောက်တစ်လုံးအဲနောက်တစ်လုံးโอเคတမယာသီးလေး3လုံးလိုပါတယ်ခင်ဗျာဆိုတော့ဒီမှာကကျွန်တော်တို့တမယာသီးလေး3လုံးကိုဖယ်လိုက်မယ်ဆိုရင်ပကံဒီပကံပြားလေးပေါ့နော်ပကံဝိုင်းလေးပေါ့နော်ပကံပြားလို့ပြောမလားပကံဝိုင်းပကံဝိုင်းလေးပကံပြားလေးတစ်ချက်ပေါ်မှာကျွေးပကံလေးနော်ကျွေးပကံလေးတစ်ချက်ပေါ်မှာကျွန်တော်တွေ့လားနော်ဒီမှာစာလေးရေးထားတယ်ခင်ဗျာငွေဝင်ပါသေးဆိုပြီးမှစာလေးရေးထားပါတယ်ခင်ဗျာနော်စာလေးရေးပြီးတော့ပြီဆိုလို့ရှိရင်ဒီပေါ်ကနေပြီးတော့မှတမယာသီးလေး3လုံးနော်အပေါ်ကနေတင်ထားပေးရမှာပါခင်ဗျာတမယာသီးတင်ထားမယ်ဆိုလည်းရပါတယ်ခင်ဗျာတမယိုသီးတင်ထားမယ်ဆိုလည်းရပါတယ်တမယိုသီးတမယာသီးကြိုက်တဲ့ဟာကိုသုံးပါခင်ဗျာရပါတယ်ခင်ဗျာရှောက်သီးတော့မရဘူးပေါ့နော်အဲ့ဒါတချက်တော့ရှိရင်နော်တမယိုသီးသုံးမဟုတ်တမယာသီးပေါ့နော်ဒီပေါ်မှာတမယာသီးလေး3လုံးသုံးမဟုတ်တမယိုသီးလေး3လုံးဒါလေးတွေကျွန်တော်တို့အပေါ်ကနေတင်ထားပေးပါခင်ဗျာပြီးတော့မှဒီပကံလေးကိုကိုယ့်ရဲ့အိမ်မှာရှိတဲ့ဖျားချောင်းဆောင်အနီးနားမှာနော်ပကံပြားလေးကိုဒါတနည်းအားလေးမှာတင်ထားပေးပါခင်ဗျာအကိုကိုရိုင်ကကိုယ့်ရဲ့အိမ်ယာမှာအဘေးမှာစပွဲကုံလေးပေါ်မှာဒီရေတရားလေးလုပ်တယ်ဆိုလဲကိုယ့်ရဲ့အိမ်ယာဘေးကဒါစာကြည့်တဲ့စပွဲကုံလေးပေါ်မှာသို့မဟုတ်ကိုယ့်ရဲ့အိမ်ကဧကန်စပွဲကုံလေးပေါ်မှာသို့မဟုတ်ကိုယ့်ရဲ့ဖျားကန်းလေးကနော်စပွဲကုံလေးတစ်ခုနဲ့ဒါရဒီရားလေးကိုထားပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆူတောင်းပေးတဲ့နေရာလေးမှာကျွန်တော်ပြတ်တယ်လို့ဒီလိုမျိုးလေးကန်ရတယ်တွေ့လားဒီလိုမျိုးလေးကပကံများလေးကိုတွေ့လားလက်နက်ဖက်လေးနဲ့လीအဲ့လိုလေးကကင်ပြီးတော့မှပေါ့နော်ကင်ပြီးတော့မှကို့အနေနဲ့ဆူတောင်းပေးပေါ့နော်ဆိုတော့ဖျားကန်းထဲမှာလုံးမယ်ဆိုတော့ပိုကောင်းတယ်ဆိုတော့ကို့ကအိမ်ကဒါဖျားကြောင်းတော့နီနာသုံးမဟုတ်ဖျားကန်းထဲမှာလုံးမယ်ဆိုရင်ဒီပကံလေးကိုဒီလိုလေးကင်မှာခင်ဗျာဒီလိုလေးကင်ပြီးတော့မှကို့အနေနဲ့ပေါ့နော်လက်ရှိမှာငွေချင်းနဲ့ဆက်ဆက်ပြီးတော့မှပြဿနာလေးတွေကြုံနေရပါတယ်ကို့ဖြည့်ရှင်းရခက်ခဲနေတဲ့ပြဿနာလေးတွေရှိနေပါတယ်ဆိုတော့ဒီပြဿနာလေးတွေအမြန်ဆုံးလေးဖြည့်လဲပါသေးခင်ဗျာငွေကြီးနဲ့ဆက်ဆက်ပြီးတော့ဒါကုညီအထောက်ပံ့လေးတွေရပါသေးခင်ဗျာငွေကြီးနဲ့ပတ်သက်လို့အကူအညီတောင်းထားတာလေးရှိပါတယ်ခင်ဗျာဒီဟာလေးအဆင်ပြေသွားပါသေးခင်ဗျာ
ငွေကြေးနဲ့ပတ်သက်ပြီးတော့မှလက်ရှိမှာအကျွေးပူတွေများနေပါတယ်ခင်ဗျအကျွေးပူတွေများနေတဲ့အတွက်ကြောင့်ဒီအကျွေးပူလေးတွေအများဆုံးကြည့်ရေးချင်ပါတယ်ခင်ဗျကျွန်မကြိုးစားပြီးမှလည်းဒီအကျွေးလေးတွေကိုကြည့်အောင်လုပ်နေပါတယ် เนาะအကယ်၍ကိုကိုရိုင်းကငွေကြေးနဲ့ပတ်သက်ပြီးတော့မှအကျွေးပါရတဲ့အရှိရဆိုရင်လက်ရှိမိမိမှာအကျွေးရတဲ့အရာလေးတွေဒါမြုပ်နေတဲ့ငွေလေးတွေရှိပါတယ်ဒီငွေလေးတွေအမြန်ဆုံးလေးပြန်ပေါ်လာပါစေပေါ့ငွေကြေးနဲ့ပတ်သက်လို့မြုပ်နေတဲ့ငွေတွေပြန်ပေါ်လာပါစေငွေမြုပ်နေတဲ့အရာလေးတွေပြန်ပေါ်လာပါစေခင်ဗျဒီလိုလေးတွေစုတောင်းပေးလို့ရပါတယ်ခင်ဗျကိုကိုရိုင်းကငွေကြေးနဲ့ပတ်သက်ပြ
ဒီနေ့ကျွန်တော်ပြောပြချင်တာကတော့ဒီနေ့ဟိုဟာရှယ်ရီယာလေးတွေကိုလောက်အောင်မှာမေးပြီးတော့ငွေချင်းတဲ့ပတ်သက်လို့ဆူတောင်းတာလေးလောက်အောင်မှာပါခင်ဗျဆိုတော့ငွေချင်းတဲ့ပတ်သက်ပြီးတော့မှလာကုန်မှ ကျွန်တော်ရာဟုတိုးဖို့အတွက်ဒုံမဟုတ်တာလာသာတိုးဖို့အတွက်လေးပြောထားတာရှိတယ်ဒါလေးအဆင်ပြေပါသေးပေါ့ဥမာလာကုန်တော့မှဖြစ်တဲ့အတွက်တတိယဒီလိုကျွန်တော်ကင်တလိုလေးကင်ပြီးတော့မှာဗောနော်ဒါဖျားကန်းနေမှာဖြစ်ဖြစ်ဗျာကိုယ့်ရဲ့အိမ်ကဒါဖျားကိုအာယုံပြုတ်ပြီးပဲဖြစ်ဖြစ်ဗောနော်ဒါဆူတောင်းလို့ရပါတယ်ခင်ဗျနော်ဘောနပ်စ်တွေရပါသေးခင်ဗျဒါအဖေမေဇီကနေပြီးတော့မှမမိုးလေးတောင်
So, penny, beyadi, mama, dear yaw, loa me ludo, sweet, and I'm your machine. So, go and lend the net chain, my lulu yabari, come here. ဒီရရလေးကိုပါเนาะဆိုတော့တမယာသူဒီတုံးဟုတ်တမယိုဒီလေးရတော့၃လုံးလို့ပါတယ်ခင်ဗျာပေါ့เนาะပြီးတော့ကျွေးပကံလေးလို့ပါတယ်ခင်ဗျာဒီမှာကျွေးပကံလေးလို့ပါတယ်ခင်ဗျာအောက်ကကျွေးပကံဝိုင်းပြားလေးပေါ့เนาะဆိုတော့ကျွန်တော်ပြန်ပြောပြီးပါမယ်ခင်ဗျာမတိလိုက်တဲ့သူတွေရှိမှာဆိုလို့ပါကျွန်တော်ရဲ့ live လေးကိုကျွန်တော်ရဲ့ video လေးကိုဘယ်မျိုးနယ်တွေကနေကြည့်နေလဲဆိုတာ ကိုမနေမှာရေးပေးထားပါအောင်ခင်ဗျာဟုတ်ကဲ့ပါခင်ဗျာเนาะဆိုတော့ဒီဟာလေးပါဒီလိုလေးပါเนาะပကံများလေးထဲမှာငွေဝင်ပါသေးလို့စာလေးကြီးပါပြီးတော့မှတမယိုဒီလေး၃လုံးထားပြီးတော့မှစုတောင်းပေးရမှာပါခင်ဗျာကိုကိုရိုင်းကတပါးသာကြားဖြစ်မယ်ဆိုလို့ရှင်ရင်ကို့အနေနဲ့အိမ်ကဒါเนาะဒီကို့အိတ်တဲ့အိတ်ရာဖေးကသဘွဲကုန်လေးကိုမှထားမယ်ဆိုလို့ရတယ်ကို့အိမ်ရှိကဒါအေကန်းအေကန်းသဘွဲကုန်လေးကိုမှ
ยาเรียรีรอเสยรอไม่เสยทานนี่เนาะติล่ะยาเรียรีอ่ะลุบผู้ด้วยจนเราပြောတာဆိုတော့လीยาเรียรีတွေရအောင်လုပ်ပါခင်ဗျာโอเค Okay, အပွင့်ပိုင်းရလာဆိုတော့အရရပြပြဿနာမရှိဘူးအဓိကကျွေးပကံဖြစ်ပြီးရောလीเนาะကျွန်တော်ကမိတ်ဆွေတို့ရှင်းရှင်းလင်းလင်းမြင်သာထင်သာရှိအောင်ကျွန်တော်ကပကံများကိုဒီလိုမျိုးကြည်တာကိုကျွန်တော်ရှားမှုရှားပြီးမှဝယ်လာတာเนาะမိတ်ဆွေမြင်သာထင်သာရှိအောင်လို့ကျွန်တော်လုပ်ပြပေးရเนาะဟုတ်ကဲ့ဒါဆိုရင်ဒီရရလေးတွေဒါလုတ်ပြီးသွားပြီเนาะဒီရရလေးတွေဒါအစင်ပြပြီးလို့ကျွန်တော်ထင်ပါတယ်ဒါဒီရရလေးလ
ကျွန်တော်ဒီလိုလေးအဆင်ပြေလာတယ်တယောက်ကကျွန်တော်ဒီလိုလေးအဆင်ပြေမယ်ဟိုတယောက်နဲ့တယောက်နဲ့တော့မတူနိုင်ဘူးပေါ့နော်ဒါပေမဲ့မိတ်ဆွေတို့အတွက်တစ်စုံတစ်ခုခုပဲဖြစ်ဖြစ်အချိုးချောင်းတစ်ခုခုအနေနဲ့ပဲဖြစ်ဖြစ်တစ်ခုငုံတစ်ခုတော့ကို့အတွက်ထူးထူးခြားခြားလေးတော့အဆင်ပြေလာပါလိမ့်မယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်